တိတော်မသိသလိုနေပေးလိုက်တာတစ်ဖက်လူကိုဦးစားပေးလိုက်တာပါတိပေမဲ့နားမလဲသလိုလိုနဲ့ပြန်မေးတာတစ်ဖက်လူအပေါ်လေးစားသမှုပြုတာပါနေရာတကာငါတိငါတက်နဲ့ဆရာအထာနေတဲ့သူတွေအတွက်တချို့လူတွေကနေရာဖယ်ကျင်ပေးထားတာအဲ့ဒီနေရာကိုမယူကျင်လို့တီးတန့်ခြံပေးထားတာကိုသူ့လောက်မှနားမလဲဘူးအထင်နဲ့ကိုအထင်ကြီးနေတဲ့သူတွေရှိနေရာတော်တော်များများမှာအဲ့ဒီလိုလူမျိုးတွေရှိပါတယ်အဲ့ဒီလူတွေနဲ့တွေ့တဲ့အခါမှာပြန်မငင်းပါနဲ့အရှုံးသာပေးလိုက်ပါသူတို့ပျော်သွားပါလိမ့်တချို့အရာတွေကခေါင်းငုံခံနေတိုင်းလေးစားလို့မဟုတ်သလိုအရှုံးပေးလိုက်တာလည်းမဟုတ်ဘူးမတူလို့ကိုမတူလိုက်တာပါဘဝမှာညံနေတဲ့လူကလက်စားချေတယ်ညံရှိတဲ့လူကခွင့်လွတ်တယ်အတော်ဆုံးလူကလစ်လူရှုလိုက်တယ်ဒီသုံးချက်ထဲကသင်ကဘလို့လူမျိုးလဲဆိုပြီးသိပြီးတော့လေလူတွေအပေါ်မှာဆက်ဆံနိုင်ရင်တော့လေအကောင်းဆုံးဘဝနေထိုင်ခြင်းbody,